ဟောလိဝုဒ်ခြေဆက်ရုပ်ရှင်ကုမ္ပဏီတွေစီကနေခွင့်ယူခံခဲ့ရတဲ့ဆိုရယ်ဒေါ်လာ3သန်းကျော်ဖို့ရှိတဲ့ရုပ်ရှင်ရိုက်ကူးရေးပစ္စည်းတွေကိုခွင့်ယူလာတဲ့မှောက်ကိုသမားတွေကိုအာဂျင်တီးနားနိုင်ငံမှာတောက်ကြနေကဖမ်းဆီးရမိခဲ့ပါတယ်။ရုပ်ရှင်ကင်မရာတွေ၊မီးတွေ၊မှန်ဘလူးတွေပါဝင်တဲ့ရုပ်ရှင်ရိုက်ကူးရေးပစ္စည်းတွေကိုဂိုဒေါင်တစ်ခုထဲမှာထည့်သွင်းသိမ်းဆည်းထားတဲ့နေရာကိုဝင်ရောက်ဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ Todo valorado en una cifra realmente impresionante de unos 3 millones de ဒေါ်လာ3သန်းလောက်ရှိတဲ့ပစ္စည်းတွေအကုန်ပါတယ်။ဟောလိဝုဒ်ကရက်ကွေပစ္စည်းတွေပျောက်ဆုံးသွားတဲ့ကိစ္စနယူးယောက်ရဲ့တပ်ဖွဲ့တွေကအာဂျင်တီးနားနိုင်ငံထဲထိဝင်ရောက်ပြီးရှာဖွေဖမ်းဆီးခဲ့တာဖြစ်ပါတယ်။အာဂျင်တီးနားတွေကအဝတ်အစားဆိုင်ရာအေဂျင်စီနဲ့လက်တွဲပြီးစုံစမ်းပေါ်ထွန်းမှုတွေကိုဆက်တိုက်လွှတ်ဆောင်နေပါတယ်။ဒီပစ္စည်းတွေကအငှားလုပ်ငန်းတွေနဲ့ချစ်စစ်နေတာဖြစ်တာကြောင့်ပစ္စည်းတွေမှာပါတဲ့စီးရီးယားနံပါတ်တွေကိုပြောင်းတာဖြစ်ပစ်တာတွေကိုလုပ်ခဲ့ပါတယ်။အာဂျင်တီးနားအနာပိုင်တွေ FBI ရဲတပ်ဖွဲ့တွေနဲ့ပြင်သစ်လုံခြုံရေးအရာရှိတွေပါဝင်ပြီးမောင်ခိုဂိုင်းသား18ယောက်ဘသူဘဝတွေဖြစ်တယ်ဆိုတဲ့အထောက်အထားတွေရခဲ့ပါတယ်။အာဂျင်တီးနားကိုဒီရုပ်ရှင်ရိုက်ကူးရေးပစ္စည်းတွေရောက်တဲ့အချိန်မှာအာဂျင်တီးနားကရုပ်ရှင်လုပ်ငန်းလှုပ်ဆောင်နေသူတွေစီငှားရမ်းမှုတွေစတင်ခဲ့ပါတယ်။ဒီပစ္စည်းတွေကိုခိုးယူတဲ့သူတွေက18ယောက်လောက်ရှိပြီးတော့အခုတော့စုံစမ်းစစ်ဆေးနေပါတယ်။သူတို့ဘယ်သူဘဝတွေဆိုတာစုံစမ်းဖော်ထုတ်ထားနိုင်တာကြောင့်တရားစွဲတင်ဖို့ရှိပါတယ်။ခိုးယူမှုကျွန်တော်တို့နိုင်ငံထဲဓမြတိုင်းမှုဆိုတဲ့ပုံမှန်နဲ့ပေါ့နေဆက်ဖြတ်ကျော်ကုန်ပစ္စည်းတွေတရားမဝင်တင်သွင်းရမှာပါဝင်ပတ်သက်သူတွေနဲ့အဝတ်အစားချုပ်လုပ်တဲ့အေဂျင်စီတွေကိုလည်းစုံစမ်းနေတယ်လို့ဆိုပါတယ်